မပျော်ရွှင်ခြင်းဆက်သိမ်းဖီစည်းမှုတွေပြင်းထန်အားကောင်းလွန်သည့်ခေတ်၌လူဖြစ်လာသောကြောင့်လားမသိအရရသည်မပျော်မရွှင်ကြောင်ကြစိတ်တွေနဲ့ရှင်သန်ခဲ့ရသည်အခြားသူတွေကတော့တောကစိတ်နဲ့ပျော်ရွှင်စိတ်ကိုခွဲခြားနေရာချထားတတ်ပုံရသည်ကျွန်တော်ဖြစ်မရပါဘူးအလွန်အင်မတန်ရေးစရာတွေ့ရင်တော့ငိုတံပါကြီးနဲ့ရီမောတတ်သည့်အထိတောကစိတ်တွေဟာကျွန်တော်ကိုယ်မှာလာပြီးလောင်မြိုက်နေသည်ကျွန်တော်တကူရေတဘဝစာတောကစိတ်နေတော့မဟုတ်ပါအသက်ရွယ်မရွေးလဲနေလေအောင်မချမ်းပျော်ရွှင်လေးရှိတတ်ကြသည့်တကြံပွဲတော်လိုတစောင်းတိုင်းပွဲတော်လိုအချိန်မျိုးမှာပင်အပေါင်းအသင်းများ၏အလိုကိုမလွန်ဆန်နိုင်သည့်အခြေအနေနှင့်ကြုံရလေရှိသောအခါအသက်မပါသလိုအပျော်မဲ့မဲ့ရွေလျားတတ်သူသည်ကျွန်တော်ဖြစ်နေ၏ဤသို့သောစိတ်စားဖြစ်သည်မှာငယ်နှုစဉ်တုန်းကစားဖြစ်ခဲ့သည်တော့မဟုတ်ခစ်စနေဤတွန်းထိုးပွတ်တိုက်မှုများကြောင့်တိတဆအရွယ်တွင်ဖြစ်ခဲ့ဟန်တူပါသည်ဘောင်းမီဖင်ကျက်ဝတ်နှင့်သပင်ရှည်ထားသည့်လူငယ်တွေကိုဖမ်းတဲ့ဘလို့လူတွေအုတ်ချုပ်မင်းလုံနေတာပါလဲညင်းတဲ့သကောင်လမ်းထိပ်အုတ်ခုံမှာဝိုင်းဖွဲ့ဂစ်တာတီးနေသည့်လူငယ်တွေကိုပေါ်တာဆွဲတဲ့ဘလို့ခစ်ကြီးလဲကွာလို့စူးစမ်းပြီးတော့ဘောင်းမီဝတ်တွေဘောင်းမီချွတ်တွေတပြန်တလဲနိုင်ငံရေးမှာဝင်ရှုပ်နေတဲ့ဇလန်းရှည်ကြီးကိုနားဆင်ရသည်စတေးရှိုးမှာတချင်းစုဂစ်တာတီးသူတွေကိုတိုက်ပုံနဲ့လုံကြီးပဲဝေ့ရမည်ဘောင်းမီမဝေ့ရဘူးတဲ့ဘာတွေလဲကွာရှစ်တန်းကိုရဲနှစ်ခါကြသူတွေအတွက်လူငယ်ရေးရညာချောင်းတွေဖွင့်ပေးပြီးစာမေးပွဲပြန်ဖြည့်စေဖို့ဖန်တီးပေးတာလူငယ်တွေအညွန့်တူတူဖြစ်စေမဲ့တိုးတက်ရလမ်းကြောင်းကြီးပေါ့ခစ်ကိုတော်လှန်ရင်ကြပြားရေးကြသည့်ခစ်လှန်ကြပြားဆရာတွေပြောတဲ့ကဲသို့ဂက်စတနာကပြာစာအုပ်ထဲမှာအစိုးရမကြိုက်တဲ့ဇကလုံးမျိုးပါသွားတဲ့အခါတပုံဖြစ်မဲ့အုံဒီကလေးဖြစ်ခဲ့ရသောအကြောင်းတရားတွေမှာဘသူဟာမိစားလဲဘသူဟာမိစားလဲဖြက်ခဲ့ရတဲ့ခစ်ကြီးကမမိုက်ပါဘူးကွာအုတ်ချုပ်မင်းလုပ်သူတွေကိုရန်ဖက်မတတ်နိုင်အမတုနိုင်လို့မိဘတွေနဲ့တကြက်ကြက်ရန်ဖြစ်ကြရင်အိမ်မြေးလေးတွေဖြစ်လို့အနေအဆအဆင်မပြေဖြစ်လာတော့အနေအဆမှန်မယ်ထင်ကယူနီဖောင်းလေးပြေးဝတ်ပြီးကံကြရတော့တာပဲ။ဘာလဲကွာ။တောက်စစ်သားဖြစ်မှာပဲယောက်ျားပီတာတော့မလို့လို့ကျုံးသွင်းခံကြရသည်။မတထောင်သားတွေကိုအုပ်ချုပ်ရတာတသွေးတသန်တမိတ်နဲ့မှဖြစ်တာကလား။မတထောင်သားထက်ပိုတဲ့တိုင်းပြည်ကိုအုပ်ချုပ်ဖို့ဒီတသွေးတသန်တမိတ်နဲ့မှဖြစ်တော့မပေါ့။အဲ့ဒီလိုတောက်ယူအတွေးခေါ်ရင်းနဲ့တဖက်ပိတ်စစ်တပ်ကမြမပြည်ကြီးကိုအုပ်ချုပ်မင်းလုံနေဒီမှာလူတသန်ဘယ်နဲ့ဆက်တိုင်ပြီလဲ။ပြည်သူအခွန်အခကိုစားပြီးပြည်သူကိုကာကွယ်ရမယ့်သူတွေသည်အာဏာရှင်လက်တဆုပ်စာအတွက်သာအလုတ်ကျွေးပြုသူတွေဖြစ်နေကြသည်သူတို့ကိုကိုတယောက်တည်းအော်ဆဲနေုံဖြင့်သူတို့ကအလွယ်တကူဖုတ်ဖက်ခါထထွက်သွားမည်သူမျိုးတွေမှာမဟုတ်ပဲအခုဆို66ကာကြီးတွေမက905ကာကြီးခါခွေးလိုပုံမှားတွေအမျိုးမျိုးတိုးထက်လာတော့ကြောင့်တရားရုံးနဲ့ထောင်နဲ့လှက်ပတ်နေရမှာမြင်အောင်လာမိတယ်အောင်မြင်သည်ဟုမဆိုတာအနေငယ်မှမျက်စိအလင်းပွင့်စေခဲ့သည့်အရေးတော်ပုံကြီးအပြီးမှာငြိမ်ဝတ်ပြီးပြားခဲ့ကြရသောကြောင့်ကျွန်တော်တို့ဤပျော်ရွှင်ခြင်းအတိတ်ပဲကိုအရက်ဖြူတစိ့အမျိုးမျိုးကြမှာအယောင်ဆုံးကစမ်းပြတဲ့ဆေးလုံးလေးတွေကြားမှာရှာကြည့်ယုံပဲတက်နိုင်ခဲ့ကြရသည်ပဲလဖေးဆိုင်ဒါမှမဟုတ်အရက်ဆိုင်မှာကိုတင်ငယ်ချင်းမိတ်ဆွေတချို့နဲ့နိုင်ငံတော်အကြီးညိုပြည့်စည်တဲ့ဇကလုံးတွေသုံးကတူတူကြိတ်ကြိတ်ပုံမှန်124ကာကြီးကိုကျူးလွန်ပြီးအရသာခံတတ်ခဲ့ကြရသည်ဆေအနာရှင်သည်သူ့ကိုယ်သူနိုင်ငံတော်ဟုစိတ်ကြီးဝင်နေပုံကပြည်သူတွေကိုနေ့စဉ်ဟာရယရွှင်စေတိုက်ကျွေးနေသည့်ဟာသာပေါ့ပြည်သူလူထုကိုကာကွယ်ရန်မဟုတ်ဘဲသူတို့အာဏာလုံခြုံဖို့ဆိုသည့်လုံခြုံရေးအမြင်တစ်ခုတည်းနဲ့တိုင်းပြည်တိဆောက်ခြင်းသူတွေကိုရဲသွမ်းသွေးပြီးအမည်လုပ်ခဲ့ကြသည်တက္ကသိုလ်တွေကိုမြေကူးချောင်းပြားစီခွဲထုတ်လိုက်တော့အာဏာရှင်ကိုအခန့်သူတက္ကသိုလ်ကျောင်းသားလေးတွေကိုအသက်ထက်နှစ်ဆကျော်လောက်နှစ်ရှိထောင်တန်းချခံလိုက်ရတော့တန်ဃာတော်တွေရဲ့ဥကောက်မှာသွေးစိမ့်ရှင်ရှင်ဖြာထွက်အောင်ဝဇိမ့်တုတ်တင်နဲ့အရိုက်ခံလိုက်ရတော့မပျော်ရွှင်ခြင်းကအသက်ဆက်ခဲ့ရပြန်၏ဖီစီမှုတွေများလွန်သည့်တိုင်းပြည်၌လူငယ်လေးတယောက်မပျော်မရွှင်ဖြစ်နေရသည်မှာထူးခြားစမ်းကြဖြစ်ရမဟုတ်ပါလူငယ်တယောက်ဟာငယ်ဖို့လိုတယ်လို့လူကြီးတယောက်ဟာလည်းပုံဟန်တကြကြီးဖို့လိုအပ်တာလေပျော်ရွှင်ခြင်းရဲ့အနေအထိပ်ပဲတစ်ခုပဲမဟုတ်လားအဲ့ဒီအထိပ်ပဲကိုသွေဖယ်စေခဲ့သည်ကငယ်ဖို့ကြီးဖို့ဆိုသောအခြေအနေမရှိခဲ့လို့သာပဲမဟုတ်ပါလားယခုတော့
စလောင်းဖုံးနဲ့အိုးမတော်မတည့်မှုတန်တရာကြီးတဲ့၌လူငယ်တယောက်ဤမပျော်ရွှင်ခြင်းကပြဆက်ရှိကြီးတပုတ်တည်းဝင်ကနေရသည့်ဇက်လိုက်ဖြစ်နေတာပါပဲ။ကိုယ့်အလုပ်ကိုမလုပ်ကြတဲ့ပြဿနာနဲ့ကိုယ့်အလုပ်ကိုမလုပ်ရတဲ့ပြဿနာဒီနှစ်ခုကြား၌တိုင်းပြည်ဤကန့်ကျမာသည့်လူလိမ့်ယူခံနေရသည်ပဲမဟုတ်ပါလား။မတရားမှုတွေကတီးပွင့်နေမြဲအဖိနှိတ်ခံတွေကထာဝရဖူးယောင်နေစေငါတို့တိုင်းပြည်ကြီးကဒစ်လည်နေတဲ့တိုင်းပြည်ကြီးလို့ကြီးတွားဖို့ပဲဖြစ်နေသည်။အခုတော့သွားနေတဲ့လမ်းကကချော့ကချွတ်နိုင်လိုက်ပါပြီတဲ့။လမ်းမြောင်းမြန်ပဲသွားနေကကြောက်သေးစီဥတီနေသည်ကိုရင်နာစွာဖြင့်ထိုင်ကြည့်နေရသည့်အဖြစ်တခါတခါအရွေးမရှိရင်အလျင်မရှိဘူးအလျင်မရှိရင်အလုံးမဖြစ်ဘူးဆိုသည့်ယူပဗေဒနိယာမသဘောတစ်ခုကိုသွားသတိရနိုင်မိသည်။ယခုတော့ထိုမပြောရွှင်ခြင်းအဓိပ္ပာယ်ကိုပဲသိခဲ့ရသည့်လူငယ်လေးသည်ပထမအရွယ်ကြောကဒုတိယအရွယ်သို့ရောက်ရှိနေပြီဖြစ်၏။မျိုးဆက်တစ်ကလေးတွေကိုတောင်ပြိုးထောင်နေရသူဖြစ်နေရှာပေါ့သူမျိုးဆက်ဖြစ်တဲ့သူကလေးတွေကိုမေးခွန်းအဖြစ်တမီးတို့ဖြတ်နေရတဲ့ခစ်ကြီးနဲ့တူပျော်ရွှင်ခြင်းတွေတမီးတို့စီဆက်ရောက်ပါပြီလားလို့ကျွန်တော်မမေးဝန်းတော့ချင်ကျွန်တော်ဖြတ်ခဲ့ရသည့်ဘဝတစ်လျှောက်မှာတော့ပျော်ရွှင်ခြင်းဆိုသည်ခစ်ဆက်ဆက်ကျွန်တော်ရင်ထဲကဖယ်ထုတ်ခံခဲ့ရသည့်စကားလုံးဖြစ်ခဲ့သည်တမီးတွေလူလားမြောက်မီအချိန်ဆိုရင်တော့ဖြင့်သူတို့တွေဘဝထဲမှာပျော်ရွှင်ခြင်းဆိုသည့်စကားလုံးကိုအနက်အဓိပ္ပာယ်ပါအပြည့်အဝရောက်ရှိစေချင်တာပါပဲထို့အတွက်လဲလူဟုသာဖြစ်လာရပြီးလူဘဝမှာလူပီပီမနေရခြင်းဤလွမြောက်ရာမပျော်ရွှင်ခြင်းဇက်သိန်းကိုကြည်လို့မြင်လို့သည့်အာတီတသိရင်တည်းဘလောက်ရှိပြီလဲဟူသည့်မေးခွန်းကိုပဲတွင်တွင်မေးနေရပါတော့မည်စာရေးသူကိုလူမိုးဤမပျော်ရွှင်ခြင်းဇက်သိန်းအစေးကိုကျွန်တော်ຫນွေဦးမောင်ကတင်ပြပေးခဲ့တာပါ Thank you.